ဟယ်လိုစန္ဒတီကိုရတာကောင်းကဝမ်ဖတ်ကူလာပါဒီနေ့ကျွန်တော်တို့ switch statement အကြောင်းသင်ကြားပေးမယ်ရှင်းမှာတော့ကျွန်တော်တို့ if statement တွေကိုသင်ကြားခဲ့ရတယ် switch statement နဲ့ if statement နဲ့ဘာကွာလဲဆိုရင်ပြောတာ okay လက်တွေ့လောက်ကြမယ်နော်အာတထူအချိန်တွေမှာကျွန်တော်တို့ if statement ကိုသုံးရင်ရေးရမယ် data တွေကအများကြီးပဲဗျအဲ့လိုမသုံးရင်လို့ကျွန်တော်တို့ switch statement ကိုသုံးလိုက်တာ switch statement ရဲ့အာသာကြောင့်ကဘာလဲဆိုတော့ data ရေးရတာနည်းတယ်အဲ့လိုပဲ program run တဲ့အခါကျရင်ပို့ပြီးလင်းပြန်တယ်ဘာလို့ပို့ပြီးလင်းမြန်လဲဆိုတော့သူက break save break ဆိုတာပါတယ် break ဆိုတော့ method တစ်ခုပါတယ် break ကအခြေအနေမှန်တာနဲ့ရက်ထည့်လိုက်တယ်ဆက်ပြီးမ run တော့ဘူးအဲ့တော့ကျွန်တော် if statement ကိုအခုလောလောဆယ်အော် switch statement ကိုလေ့လာကြမယ်အရင်ဆုံး if နဲ့ကြွားကြည့်မယ်ဥပမာကျွန်တော် program တစ်ခုရေးရမယ်အဲ့ program ကတစ်နှစ်ကနေ10နှစ်ထိကလေး10ရောက်ကလေးတွေကိုအဖြေထုတ်ပေးဖို့နော်ဥပမာတစ်နှစ်တမားကလာတယ်ဆိုရင်ကျွန်တော်တို့ကအခန်း1ကိုသွားလို့ပြောမယ်နှစ်နှစ်တမားလာတယ်ဆိုရင်အခန်း1ကိုသွားလို့ပြောမယ်သုံးနှစ်တမားလာရဆိုအခန်း3ကိုသွားလို့ပြောမယ်ဒါကို if statement နဲ့ရင်းရင်မရဘူးလားရတယ် okay get ဒီမှာသွားကြမယ်နော် age နော်ဒီမှာ variable တိစောက်ထားရတာ integer type integer data type age is equal to 1 variable တံပေါ်1ဒါပေမဲ့ပြန်ပြောင်းမယ်ဆိုတော့ဒီမှာ if age အသက်ဟာ exactly is equal to 1 clear အသက်ဟာအာ big လို့ထည့်လိုက်မယ်ဒီမှာ age လို့ထည့်မယ် big 1baby look why at the exactly is equal to 1တကယ်တနစ်ဖြစ်နေခဲ့မှာဆိုရင်အဲကျွန်တော်တို့ပြောကြတယ် why at the ကတနစ်ဖြစ်နေမှာဆိုရင်ကျွန်တော်တို့ဒီအဖြေထုတ်ပေးမယ် as while dm system dot out dot bi and the print line go to our rom 1အခန်းတစ်ခုသွားပါနော်ဒီအဖြေထုတ်ပေးမယ်အာတမမဘယ်နှစ်နှစ်ဖြစ်နေမယ်ဆိုရင်ရောကျွန်တော်နောက်တဲ့အဖြေတစ်ခုထုတ်ပြရမယ်နှစ်နှစ်ဆိုရင် if y is equal to exactly is equal to 2 clear အသက်ဟာနှစ်နှစ်ဖြစ်ကောင်းလေးအသက်နှစ်နှစ်ဖြစ်နေမယ်ဆိုရင် go to rom 2အခန်းနံပါတ်နှစ်ကိုသွားကဲနောက်တစ်ခုကောင်းလေးအသက်ဟာသုံးနှစ်ဖြစ်နေခဲ့မယ်ဆိုရင် go to rom 3အဲ့လိုနဲ့ရေးသွားမှာကျွန်တော်ဘယ်နှစ်ခုထိရေးရမလဲ10ခုထိရေးရမယ် if y is equal to exactly is equal to 3 exactly is equal to 4 exactly is equal to 5 6 7 8ဆိုပြီးတော့ကျွန်တော် if statement ဆက် if statement 10ခုရေးရမယ်ဒါမျိုးကျွန်တော်မလုပ်ချင်ဘူးအဖြေတော့ရတယ်မှန်တယ်ဒါပေမဲ့ဒါအသိပြီးတော့ပေရှင်ရေရှင်လုံးအားကြီးတယ်အဲ့လိုမလုပ်ချင်တဲ့အတွက်ကြောင့်ဤတစ်ခုဤတစ်ခုပြောင်းမယ်အဲ့ဒီကswitch statement ကိုတိစောက်မယ်ဆိုရင် s အသေးအသေး switch switch product c then open curly bracket close curly bracket okay ဒီထဲမှာအားလုံးကျွန်တော်ရေးလို့ရပြီ switch statement ကိုတိစောက်ပုံက if အတိုင်းပဲswitch ကိုရေးတယ်ပြီးတော့ product c ထည့်တယ်ပြီးရင် curly bracket အပွင့်ပိတ်တယ်နော်ပြီးရင်ဒီမှာရေးမယ် CSE case 1 case 1ဒီမှာကျွန်တော် condition အခြေအနေကိုသတ်မှတ်ရအောင်မယ်အခြေအနေက why အခြေအနေက why နော် why ကိုစတဲ့မှာဒီ why အကယ်၍ why ရဲ့အသက်ကတစ်ဖြစ်နေတဲ့အခြေအနေမှာဆိုရင်ကျွန်တော်ဒီအဖြေကိုထုတ်ပေးမယ် sysdm system.out. အားဒီမှာတစ်ခုတည်းထားမယ် case 1ရင်တော့မှာ semi column မဟုတ်ဘူးเนาะကျွန်တော် column လေးပဲဥစ္စာနှလုံးပေါက်လေးပဲเนาะ column လေးပဲ semi column မဟုတ်ဘူးတကယ်လို့အကယ်၍ void ရဲ့အတက်ကတစ်ဖြစ်နေတဲ့အခြေအနေမှာဆိုရင် system out print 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 line go to our rom 1အဲ့ဒီအဖြေကိုထုတ်ပေးမယ်အဲ့ဒီ why အတက်ကတကယ်တစ်ဖြစ်နေခဲ့ရဆိုရင်ကျွန်တော်တို့ break statement က brea break break တယောက်ဖက်စမ်းတယ်မှာလေအရင်ဆုံးအဲ့တယောက်ကတစ်ဖြစ်နေတဲ့တစ်နှစ်ဖြစ်နေခဲ့ရဆိုရင်ကျွန်တော် break လုပ်လိုက်မယ် program ကို set မ run တော့ဘူးဒါမှမဟုတ်တစ်မဟုတ်ခဲ့တယောက်ထက်မဟုတ်တစ်နှစ်မဟုတ်ခဲ့ဆိုကျွန်တော် case 2ကိုတွားမယ် case 2ကအတက်နှစ်နှစ်ပေါ့နော် case 2ကအကယ်၍ why အတက်ကနှစ်နှစ်ဖြစ်နေတဲ့အခြေအနေမှာဆိုရင်ကျွန်တော်နောက်ထပ် go to round 2ဆိုတဲ့go to round 2ဆိုတဲ့အဖြေကိုထုတ်ပေးမယ် go to round 2နှစ်ဆိုတဲ့အခြေအနေကိုထုတ်ပေးမယ်ပြီးရင်အဲ့ဒါမှန်သွားပြီဆိုရင်ကျွန်တော် break လုပ်လိုက်မယ် program ကို set မ run တော့ဘူး break break ဒါမှမဟုတ်သုံးဖြစ်နေခဲ့ရင်ကျွန်တော်တို့ case 3နဲ့သွားမယ်ဟော okay case 3နဲ့သွားမယ် go to round 3အခန်းနံပါတ်3ကိုသွားခိုင်းမယ် break okay 1 2 3 4 5 6ကိုကျွန်တော်အခုကျွန်တော် program ကို run ကြည့်လိုက်မယ်ဘာအဖြေထွက်လဲလို့သိရအောင်လို့ဒီမှာအမှားနှစ်ခုပေါ်နေတယ် s လုံးကျန်ခဲ့လို့ s ကအကြီးဖြစ်ရမယ်ဒီမှာလည်း s လုံးကျန်ခဲ့ s ကအကြီးဖြစ်ရမယ် okay ကဲ run ကြည့်လိုက်မယ် y ရဲ့ age ကကျွန်တော်တို့1လို့တတ်မှတ်ထားပြီအဲ့တော့ switch y ရဲ့အသက်က
this would achieve my chicken as well. Tell me if you told William one. Ah, go to round one. Can I make it go to my yard? Okay. ဘာလို့လဲဝိုင်းတက်ကတယ်အကဲနှစ်ဆိုရင်ကျွန်တော်နှစ်ဆိုရဖြစ်အစဉ်တည်းရှိပြီလားနှစ်ရောက်ဆိုကျွန်တော်ကပရိုဂရမ်မားရဲ့ဆိုတော့ဖြစ်လာတာနဲ့အချိန်ကြီးအားလုံးပရိုဂရမ်မားရဲ့ဆိုတော့ဖြစ်လာတာနဲ့အချိန်ကြီးအားလုံးတော့အဖြစ်တော့ဘူးကျွန်တော်စီစဉ်တာအမှန်โอเคကျော်ကျော်သူ run 2 အသက်တက်ကနေတစ်ဆယ်ဒီဝင်လာမှာတခါလေးကြောင်တောင်တောင်နဲ့ဆက်တက်တက်95ဒီ30ဆိုပြီးဝင်လာတာလည်းရှိမယ်။တုံရတယ်ဝင်လာတာလည်းရှိမယ်။မနိုင်တယ်လို့ပါ။အဲ့လိုအချိန်နေမှာဆိုကျွန်တော်တို့ဒီ default နေဟို default ဆိုတဲ့အဖြေကိုထုတ်ကြမှာတခါလေဒီ EFA ဒီဆောက်ထားရတဲ့တန်ဖိုးတွေနဲ့မတူညီတဲ့အခြေအနေမှာရှိတဲ့တန်ဖိုးတွေဝင်လာမယ်ဆိုရင်ကျွန်တော်ဖိုက်အဖြေကိုထုတ်ပေးမယ် S1 DEM system.out.bihand.line အာ no run for you no run for ya okay အဲ့တော့ can't miss you ပြီး break BREAK ဘီအာ EAK break break now ဒါမဲ့အခုကျွန်တော်တို့မှာထားလိုက်တုံညလို့ထည့်လိုက်တုံညကျွန်တော်တို့မှာအဖြေမရှိတော့ဘူးမပုံနဲ့ကျွန်တော်တို့ကပရိုဂရမ်မာတွေဖြစ်တဲ့အတွက်ကျူတင်စီစဉ်ပြီးတာကျွန်တော်ဟိုမရေးထားတဲ့ကျူတင်မရေးထားတဲ့အဖြေဖြစ်လာရင်ဖိတ်အဖြေကိုထုတ်ပေးပြမယ်ရန်လေးကျူရန်ကြည့်လိုက် no run for you ဟုတ်တယ်ကျွန်တော်အစီအစဉ်ကျွန်တော်တို့အဖြေထုတ်ပေးတာတင်းတင်းသုံးပဲအဖြေထုတ်ပေးတာအဲ့တဲ့ပုံလာတဲ့နံပါတ်ကြီးကဏ္ဍနေပေါ်လာရင်ကျွန်တော်က no run for you ပဲ default ဖြစ်ထုတ်ပေးမယ်ကဏ္ဍပုံပေါ်တော့ကဏ္ဍနှိမ်ပေါ်တော့မိုင်းနဲ့တူတွေမိုင်းနဲ့တန်းတွေဝင်လာလား0ဝင်လာလားဖိတ်အဖြေထုတ်ပေးမယ်ကျွန်တော်တို့ okay ဒါကတော့ switch statement ကိုတည်ဆောက်နေပြီ if statement ရေးရတာတူတယ်ပြီးတော့ပရိုဂရမ်အတွက်အလုပ်လုပ်ရတာပုံပြီးတက်တော့တက်တာဖြစ်ဥပမာဆိုကြပါစို့ဘွိုင်းအတက်ကတစ်ဖြစ်နေပြီဗျာတစ်ဖြစ်နေကျွန်တော်တို့ run line လိုက်တဲ့ပရိုဂရမ်ကို run line လိုက်တယ်ဒီမှာတစ်မှန်လာတွေ့ရအဖြေကိုအဲ့တော့ဒီနှစ်တွေသုံးနေကိုသူကဆက်မသွားတော့ဘရိတ်ဆိုပြီးတော့နားလိုက်တဲ့ပရိုဂရမ်ကို run ပြီးတော့အဖြေကိုထုတ်ပေးလိုက်တယ် if statement ကိုမရအောင်တခုမှန်ပြီဆိုလဲကျန်တဲ့ဥစ္စာတွေမှန်အောင်လားဆိုပြီးချက်ပြီးစမ်းတက်ဒါဆိုရင်ကျွန်တော်တို့ program ကို run change ကြရတယ်တုံးရပြတ်မယ်โอเค switch statement ပြောမယ် switch statement ဒီဆောက်ပုံဘာမှမကပ်ဘူး switch ဒီမှာပြီးတော့ parenthesis ပါမယ်အဲ့ parenthesis ထဲမှာကျွန်တော်တို့ variable ကိုထည့်မယ် variable တန်ဖိုးကိုတော့မတက်မနဲ့ if statement မဟုတ်တော့ is equal to တွေပါရဲတော့မလုပ်နဲ့ variable ပဲထည့်ရမယ်နောက်မှာသူ့ရဲ့တန်ဖိုးကိုဒီမှာလာပြီးတော့တက်မပေးတာ y ရဲ့အသက်က case အခြေအနေမှာဖြစ်ခဲ့မယ်ဆိုရင် 1 တနည်းဆိုတဲ့အခြေအနေမှာဖြစ်ခဲ့မယ်ဆိုရင်ဟာဒီအဖြစ်အော်နောက်အစစ်ရှိပြန်ပြီ y ရဲ့အသက်က case အခြေအနေမှာဖြစ်ခဲ့မယ်ဆိုရင် 2နှစ်ဆိုတဲ့နှစ်နှစ်ဆိုတဲ့အခြေအနေမှာဖြစ်ခဲ့မယ်ဆိုရင်ဒီမှာအစစ်တဲ့အဖြစ် ဒါလည်းမကတ်ပါဘူးလေတခြားလေးလာရင်ပို့ပြီးတော့လောက်မှာလေ့လာလို့ကောင်းလေးတယ် အဲ့တခုအသာချက်ရှိတာဒီ programming ဘာသာရမှာရှိတဲ့အခြေခံအချက်လက်တွေကိုနားလည်သွားရဆိုတော့ JavaScript တို့ GCore PHP တို့ ActionScript 3 တို့ဆိုတာ easy going ဖြစ်သွားတယ်ဒါဟာလိုရမြောက်လိလာဟာ web based programming ပြောင်းမှာဆိုမြောက်ဆရာကြီးပဲ okay ဒီနေ့ဒီလောက်ပဲနေတယ်တင်ငန်းတာကျွန်တော်ဒီနေ့ Java programming တင်ငန်းတာကို 5 ခုလောက်လုပ်လိုက်တယ် ကျွန်တော်ယုံမှာမဟုတ်ဘူးကွန်ပျူတာတိတ်မကောင်းလို့လားမသိဘူးသူက CPU အားနည်းလို့ထင်တယ်နော်တင်းငန်းတာတစ်ခုလို့နှစ်နာရီလောက်ကြာပြီအခုကျွန်တော်ကတင်းငန်းတာလုပ်တယ်လုပ်ပြီးတင်းငန်းတာလုပ်တာမကြာဘူး 7 minutes 15 minutes တင်းငန်းတာလုပ်ပြီးွားရင် confirm လုပ်ရတယ်ကျွန်တော်အခုလုပ်တဲ့အာ second recorder က Camtasia သူက format မတူတဲ့ style နဲ့ပေါ်လာတာဗျသူ့ကို format ပြောင်းဖို့အတွက်ကဟိုအမြန် format ပြောင်းလို့ရတဲ့ format factory ကိုပါတော့သုံးလို့မရအောင်သုံးလို့မရတော့သူ့ပါပါတဲ့ format တိုင်းကျွန်တော်သုံးရအောင်ကျွန်တော် Windows Media Format ကိုပြောင်းလို့ တော့လည်းခါကြရင်အဲ့ဒါတနာယူလောက်ကြာတယ်။အမြဲယုံကြည်မှယုံမှတကယ်ကိုကြာတာ။အဲ့တော့ကျွန်တော်ဘာလို့ရလဲဆိုတော့ဒီနေ့သင်ခန်းစာကျွန်တော်အများကြီးတင်နေတယ်။ဘာလို့လဲဆိုတော့မနေ့ကညကျွန်တော် Java programming ကိုတခန်းပဲတင်တော့မှာဖီယိုလောက်တော့မှာပိုင်ထုံးပရိုဂရမ်မင်းကျွန်တော်လောက်ရမယ်ဟိုပိုင်ထုံးပရိုဂရမ်မင်းကျွန်တော်နှစ်ခန်းပဲတင်ရတယ်အဲ့တော့ငါးခန်းလောက်ပိုင်ထုံးပရိုဂရမ်မင်းကိုလောက်လိုက်ချင်လောက်ချင်တဲ့အချိန်ဒီနေ့ဂျာဘာကိုကျွန်တော်အဆုံးသတ်အောင်မြန်မြန်လေးလောက်ထားတာမနေ့ပြန်တော့နားလို့ရအောင်ဂျာဘာအောင်နားမယ်လို့မဟုတ်ဘူးတခန်းတော့တင်ပါနေတော့โอเคအာဟိုကွန်ဖာတာမကောင်း
ရွာလိုက်ဟိုအတန်တွဲလိုက်တယ်ပြီးတော့
screen record လုပ်လိုက်တယ်ပြီးရင်အဲ့ဒါတွေကိုတင်လိုက်တယ် convert မလုပ်ဘူးပြီးကြမှာညကျွန်တော်အိတ်တဲ့အချိန်ညမှာ convert လုပ်လိုက်တယ်အဲ့နေနဲ့အဲ့ဒါဆိုရင်အားလုံးကမနေ့ကတော့အဆင်ပြေပါဘူးဘူးတော့လည်းငိုလို့ရ Okay ဒီနေ့ switch statement နော်ဒီ teacher လေးလာပါ switch statement if statement အားလုံးကောင်းကောင်းတော့ပေါ့ပေါက်ထားဖြစ်နေတယ်လိုတဲ့အချက်ကြီး plus လား minus လား multiply လား exponent လားmodule လားအားလုံးတရားတည်ထားမှရမယ်တကယ် programming တည်ဆောက်ရခင်ဗျာလိုအပ်တယ်လို့လိုအပ်တဲ့အချိန်တိုင်းလိုအပ်တာတွေကိုဆွဲသွင်းရမယ်ဟိုရာမေ့နေလို့ဒီရာမေ့နေလို့ဟိုရာမကြည့်လို့ဒီရာမကြည့်လို့ဆိုတော့ငါဘော programmer ပဲဖြစ်နေတယ် programmer အစ်တော့ဖြစ်မှာမဟုတ်ပြီးတော့ကျွန်တော်ကဒီသင်ကန်းတော်ကိုပြီးဆိုလဲမသွားဘူးကျွန်တော်အချိန်ကအားလုံးတင်ပေးမယ်အချိန်ကချက်တွေစုံသွားရတယ်တကယ်လက်တွေ့ game ဆွဲတာကိုကျွန်တော်တင်ပေးမယ် android programming ဆွဲတာကိုကျွန်တော်တင်ပေးမယ် android program လေးတွေဆွဲတော့အောင်တကယ်ဟိုကဘာမှာအလုပ်ဖြစ်နေတဲ့သင်ကန်းသားတွေကျွန်တော်တင်ပေးမယ်အာတကူလို့ရှိရေခင်ဗျားတို့ကိုကျွန်တော်တောင်းဆိုစရာရှိတယ်အခုတော့မတောင်းဆိုသေးဘူးကျွန်တော် website ကိုပြင်နေသေးမလို့ code code member ဆိုတဲ့နေရာကိုတွားကြည့်အသင်းဝင်မဲ့နေရာကိုအဲ့မှာကျွန်တော်ဒီနေ့ညစစရေးမယ်အဲ့မှာတစ်ချက်တချို့အသင်းဝင်နေတဲ့ message တွေတို့ကျွန်တော် website မှာအသင်းဝင်နေတဲ့ message တွေအတွက်လည်းကျွန်တော်တောင်းဆိုရရှိတယ်အများကြီးတော့ဟုတ်ပါဘူးခင်ဗျားတို့အသင်းဝင်လည်းရရလေနော်ဒါပေမဲ့ကျွန်တော်ကိုနည်းနည်းကူညီပေးဖို့တို့ကကူညီရတာခင်ဗျားတို့တပြားမှပေးစရာမလိုပါဘူးပေးတဲ့အခမ်းအနားလည်းရှိပါတယ်ကျွန်တော်ဟို free ကိုပို့ပြီးတင်ကန်းတာအားလုံးအစအဆုံး free ကိုပို့ပြီးအခြေအနေရှိတယ်ဒါပေမဲ့တင်ရတာမပူဝေးပဲနဲ့တော့အခမဲ့ဒေါင်းလုဒ်လုပ်လို့ရအောင်စီစဉ်ပေးပြီးတော့ကျွန်တော်ကိုနည်းနည်းပြန်ကူခိုင်းတာစီဥပမာ YouTube မှာ Subscribe လုပ်ခိုင်းတာတို့ကျွန်တော် Website ကိုတနေ့တစ်ချိန်လောက်လာကြည့်ခိုင်းတာတို့အဲ့လိုအကူအညီတောင်းလာတာရှိတယ်အဲ့ဒီအကူအညီတောင်းလာတဲ့လူတွေအတွက်ကျွန်တော်ကတခြား Website ကိုနောက်ထပ် Website ကိုကျွန်တော်တည်ထောင်နေတယ်အဲ့ Website မှာ Free သင်ခန်းစာတွေရောကျွန်တော် Website မှာရှိတဲ့အားလုံးစာနဲ့ရေးထားတဲ့သင်ခန်းစာတွေအားလုံးရဲ့ PDF file ebook လို့ခေါ်ပါအောင်များတို့အဲ့ဒီ file အားလုံးကို download လုပ်ရအောင်စီစဉ်ပေးရတယ်။တခုတော့ရှိတယ်အသင်းဝင်နဲ့အသင်းဝင်ကွာဟာချက်ကအသင်းဝင်ကကျွန်တော်ပတ်စံ2000တောင်းတယ်။တောင်းပြီးရင်သူတို့ခွေချင်းချင်းတက်မှုပေးလိုက်တယ်။အဲ့ခွေထဲမှာသူတို့နှစ်သက်တဲ့ပါလာရတခုပါသွားမယ်။ဥမာ Java ဆိုရင် Java သင်ခန်းစာအခက်100ကျော်ပါသွားမယ်။Android လုပ်နေရအစား game development လုပ်တဲ့နေရအစုံအားလုံးပါသွားမယ်။ PDF file စာနဲ့ရှင်းပြရလဲအားလုံးပါသွားမယ်။ဒါပေမဲ့ကျွန်တော်တို့ယူတမ်းမအသင်းဝင်တွေအတွက်ကြတော့ကျွန်တော်တို့ပုံမှန် download လုပ်လို့ရအောင် site တခုထောင်ထားပေးရဲ။အဲ့ကနေပြီးတော့လာပြီး download လုပ်ကြ။ပြန်တင်ခဲ့တာအားလုံးတစ်ခါလည်းမပြီးတော့ဘူးတဖြည်းဖြည်းချင်းတော့ပြီးသွားမယ်ကျေးဇူးများတင်ပါတယ်အားလုံးနေကောင်းပါစေ